ကလေးစစ်သားဟောင်းကောင်ကိုထွေးအနေနဲ့လက်ရှိမှာရင်ဆိုင်နေရတဲ့အမှုတွေပြီးပြတ်သွားပြီဖြစ်ပြီးသူနောက်ဆုံးရင်ဆိုင်ခဲ့ရတဲ့နိုင်ငံတော်အထိမ်းအမှတ်တစိဥပဒေပုံမှခွန်ကိုပြစ်မှုထင်ရှားမရှိတဲ့အတွက်အပြီးအပြတ်လွှတ်ကြောင်းဗိုလ်တထောင်မြို့နယ်တရားသူကြီးကပြီးခဲ့တဲ့အော်တိုဗာလ30ရက်နေ့ကအမိန့်ချမှတ်ပြီးဖြစ်ပါတယ်သူအနေနဲ့တရားရုံးမထီမဲ့မြင်မှုပုံမှ2-8အတွက်ကြားခံနေရတဲ့ထောင်နှံ6လကာလပြီးဆုံးပြီဖြစ်တယ်လို့ကလေးစစ်သားဘဝအတွေ့အကြုံတွေကို RFA ကနေတဆင့်ပြောကြားခဲ့တာကြောင့်နိုင်ငံတော်အကြီးညိုပြည့်စုံမှုနဲ့တရားစွဲခံရတဲ့အမှုအတွက်ကြားခံနေရတဲ့ထောင်နဲ့နှစ်နှစ်မှာပြည်တံဆယ်လာနီးပါးကျန်နေသေးတာဖြစ်ပါတယ်။ကွန်ဂိုထွေးလွတ်မြောက်ရေးအတွက်လူ့အခွင့်အရေးကော်မရှင်ကနေတဆင့်စာရေးသားတောင်းဆိုခဲ့တဲ့အကြောင်းကိုနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကဦးအောင်မျိုးကျော်ကအခုလိုပြောပါတယ်။သမရဦးမင်းရဲ့လူရင်းသက်သာခွင့်မှာသူကမပါခဲ့ဘူး။အမှန်ကတော့ပိုပါမှာပေါ့ပါလာတဲ့အတွက်ကြောင့်အခုကကျွန်တော်ကဒီဒုခွေကော်မရှင်ကိုသူလွတ်မြောက်ရေးအတွက်တုံးတစ်ခုပေါ့သူဝိုင်းပြီးတော့စူးစမ်းပေးဖို့ဆိုပြီးတော့တင်လာတာကျွန်တော်ကဒီဥဇော်ထေးရဲ့သူ Facebook မှာရေးထားတဲ့စာလဲကျွန်တော်က print ထုတ်ပေးလိုက်တာလေဒီကအဲ့မှာ AB စရင်36ဦးဆိုပြီးတော့ပါတယ်ဗျာကျွန်တော်တို့ကကျွန်တော်တော့မေးလို့မရဘူးလေမေးလို့မရတော့ကျွန်တော်ကဒုခွေကော်မရှင်ကိုကျွန်တော်ကအဓိကအကူအညီတောင်းနေတာပေါ့ဒါလေးကိုစုံစမ်းပြီးတော့တနင်္လာလောက်စူးစမ်းဆောင်ရွက်ပေးဖို့ဆိုပြီးတော့လူမနေရပို့လိုက်တာလူခွင့်ရေးကော်မရှင်အဖွဲ့ဝင်ဦးယူလွင်အောင်ကကွန်ကိုထွေးလွတ်မြောက်ရေးနဲ့ပတ်သက်ပြီးကော်မရှင်အနေနဲ့ကင်တွယ်စရာအကြောင်းမရှိကြောင်းပြောပါတယ်ကျွန်တော်တို့ကတော့ဘာမှလုပ်ဖို့မရှိဘူးကြ။အဲလိုတွေအကြောင်းသိတော့မရှိဘူးကြ။ဘာကြောင့်လဲမဟုတ်ပါဘူး။တခြားတခြားသောပြဿနာတွေလည်းဟိုမိုးလိုပေါက်နေတာဆိုတော့လေလို့စရာတွေကများနေတော့ကျွန်တော်တို့ကလည်းကော်မရှင်နာအဖွဲ့က10ယောက်လောက်ရှိတာ10ယောက်လောက်မှမတကယ်တမ်းကျွန်တော်လုပ်နေတာဒီကိစ္စလုပ်နေတာကျွန်တော်နဲ့ဒေါက်တာမြင့်ကြီးနဲ့နှစ်ယောက်ပဲလုပ်နေတာလေ။ဆိုတော့ဘယ်လိုမှမနိုင်ဘူးလေအဲလိုဖြစ်တာ။တယောက်ကထပြီးတော့ကျွန်တော်တို့ကလည်းတင်ပြမှာတိုင်ကြားမှာအဲ့ချက်မှာကျွန်တော်တို့ကစဉ်းစားလို့ရမှာပေါ့နော်။ ABB ကတော့တင်ပြထားတယ်လို့တော့ပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့စီတော့မရောက်သေးဘူးဗျ။အဲတရားရုံးကတကူကဆုံးဖြတ်ပြီးတဲ့အမှုဆိုတော့ကျွန်တော်တို့ဝင်ရောက်ဆော့ဖွဲ့ခွင့်မရှိတော့ဘူးဥပဒေရလေ။အဲ့တော့ကျွန်တော်တို့လည်းမဝင်တဲ့သဘောအဲ့ဒါလည်းပါပါလေဗျ။ဗိုလ်ထောင်မြို့နယ်တရားရုံးကကွန်ကိုထွေးကိုတရက်သေးလွှတ်ပေးလိုက်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကို6000နဲ့နင်းနဲ့ဆိုပြီးစွပ်စွဲခံရတဲ့အမှုမှာကွန်ကိုထွေးဘက်ကနေလိုက်ပါဆောင်ရွက်ခဲ့တဲ့တရားလွှတ်တော်ရှေ့နေဦးရောဘတ်ဆန်းအောင်ကလည်းကွန်ကိုထွေးလွတ်မြောက်ရေးအတွက်သမရထံစာရေးသားပေးပို့သွားဖို့လှုံ့ဆော်နေပါတယ်ကျွန်တော်ကိုယ်တိုင်ကသမဏကြီးတောင်းအသနာကန်စာကိုနောက်အကြဆုံးရှင်းတပတ်တနင်္လာအင်္ဂါမှာအပြီးတင်ပါပါဘာလို့ဒီသမဏကြီးကရှင်းနေလာတာဆိုတော့တေကန်ဒီပေါ်မှာများစွာငေးညာတနာတဲ့စိတ်လေးရှိတယ်။ဒါပေမဲ့ရာထူးတဲ့မင်္ဂလာမှာမခံစားရသေးတဲ့အောင်ကိုထွေးလူငယ်လေးတယောက်ကိုကျွန်တော်တို့လူကြီးတန်းတာကွယ်အမိန်ထဲမှာအများကြားသိထားတဲ့အတိုင်းလှုပ်ပေးပါလို့အသနာခံစာတင်ပါပါခင်ဗျာ။ဒါကတော့တရားလွှတ်တော်ရှင်းနေဦးရောဘတ်ဆန်းအောင်ပြောသွားတာပါ။14နှစ်သားအရွယ်ကလေးကကလေးစစ်သားအဖြစ်ဖမ်းဆီးခံရပြီးနောက်ဆက်တွဲအနေနဲ့အကျဉ်းထောင်အတွင်းထိမ့်သိမ်းခံခဲ့ရတာတွေကြောင့်မောင်ဖြစ်သူလူမြောက်ရေးအပေါ်အစိုးရတာဝန်ရှိသူတွေအနေနဲ့စဉ်းစားပေးစေလို့တယ်လို့ကွန်ကိုထွေးရဲ့အမမတ်အေးစာဝင်းကပြောပါတယ်။ဒီအမှုကမဟုတ်ဘဲနဲ့ထပ်ကတ်ထားတော့ तू ကအမတ်လေးကလူမြောက်ရမယ်လူတယောက်ဖြစ်နေ။ तू ကငငယ်လေးတွေကလည်း14နှစ်ထဲကလည်းထောင်ထဲမှာလည်းနေလာရတယ်။လွတ်လာတော့လည်းအခု तू ရဲ့ခံစားချက်လေးကိုပြောလိုက်တာနဲ့ဒီလိုထပ်ပြစ်သွားတယ်ပေါ့နော်။ तू ခံစားရတာလေးလည်းများလာတော့ तू ပေါက်ကွဲပြီးပြောလာတော့အမှုတွေကလည်းထပ်ကတ်ထားတာဆိုတော့ तू အသက်နဲ့ဆိုရင်တော့မတော်တော်မမျှတော့ဘူးဖြစ်နေပြီ။အမားတို့ကတော့စာနာထောက်ထားတဲ့အနေနဲ့တော့လွတ်စေချင်တာပေါ့နော်။ကွန်ကိုထွေးဟာပြီးခဲ့တဲ့2019ခုနှစ်ဇူလိုင်လအတွင်းမန္တလေးဥပိုလ်ထောင်ကနေလွတ်မြောက်လာခဲ့ပြီးကလေးစစ်သားဘဝအတွေ့အကြုံတွေကိုပြောခဲ့တာအကြောင်းနိုင်ငံတော်အကြီးညိုပြည့်စုံမှုနဲ့2019ခုနှစ်ဩဂတ်လ18ရက်နေ့မှာပြန်လည်ဖမ်းဆီးခံခဲ့ရတာပါအခုဆိုရင်သူပြန်လည်ဖမ်းဆီးခံထားရတာတစ်နှစ်နဲ့3လခန့်ရှိနေပြီဖြစ်ပါတယ်ရှင်